မင်္ဂလာပါတနာပိုပိုလေးဦးစီစဉ်ကိုကြီးရှုနေကြတဲ့ပရိသတ်များအားလုံးနဲ့မြမကြည်သူကြည်သားများအားလုံးကိုစိတ်နှဖျားချမ်းမှချမ်းသာကြပါစေလို့ဆုတောင်းမေတ္တာပို့သလိုက်ပါတယ်ကျွန်တော်ဒီတစ်ပတ်ဟောကြားမှာကတော့2020ခုနှစ်နိုဝင်ဘာလ1ရက်မှ2020ခုနှစ်နိုဝင်ဘာ9ရက်အတွင်းတပတ်တာကံကြမ္မာဖြစ်ပါတယ်တမင်းမေသာသမီတွေအတွက်ကတော့ကိုယ်ပိုင်လုပ်ငန်းလုပ်ကင်နေသူများဖြစ်ပါကမိမိအလုပ်နေရာဌာနပြုပြင်မုံမှန်ရတာမျိုးတွေပြင်ဆင်ရတာမျိုးတွေကြုံတွေ့ရတတ်ပါရဲ့စိတ်ကူးအသစ်တွေအကောင့်ထဲပေါ်ခွင့်ရတတ်သောအချိန်ကာလလည်းဖြစ်တတ်ပါပဲဝန်ထမ်းများဖြစ်ပါကပြဿနာဟောင်းလေးတွေပြန်လည်ဖြေရှင်းပေးနေရတတ်သောအချိန်ကာလမျိုးဖြစ်ပါရဲ့ငွေရေးကြေးကိစ္စများနဲ့ပတ်သက်ပြီးမိမိရရန်ရှိသောငွေများခက်ခဲအနေငယ်ကြုံပြီးမှပြန်လည်ရရှိတတ်ပါရဲ့တနင်္လာသားသမီးတွေအတွက်ကတော့ကိုယ်ပိုင်လုပ်ငန်းလုပ်ကင်နေသူများမိမိလုပ်ငန်းကိစ္စများနဲ့ပတ်သက်ပြီးအတိုက်ခံနေအပြိုင်ဆိုင်နေများနေတတ်ပါရဲ့ဝန်ထမ်းများအနေဖြင့်ကတော့မိမိအထက်လူကြီးသို့မဟုတ်ပိုင်ရှင်ဖြစ်သူများကမိမိကိုဂုဏ်ကြီးထောက်ပံ့ဆောက်ရှောက်နေတတ်သောအချိန်ကာလမျိုးဖြစ်တတ်ပါရဲ့ငွေရေးကြေးကိစ္စတွေမှာတော့တည်တည်ခြားခြားရှားကန်နေပြီဆိုမှကပ်ပြီးတော့လဲသွားတာမျိုးတွေကြုံတွေ့နေရတတ်ပါတယ်။အင်းကသားသမီးတွေအတွက်ကတော့မိမိလုပ်ငန်းကိစ္စများနဲ့ပတ်သက်ပြီးရန်များနေတတ်ပါတယ်။အထူးသတိထားပါ။ဝန်ထမ်းများအနေဖြင့်ကတော့ကွဲကွာနေတတ်သောမိကောင်းဆွေကောင်းတွေလုပ်ဖို့ကံပတ်တွေနဲ့ပြန်လည်တွေ့ဆုံတတ်ပါတယ်။၎င်းတို့၏အကူအညီပေးမှုကြောင့်လုပ်ငန်းအခက်အခဲတွေအဆင်ပြေသွားပါလိမ့်မည်။ငွေရေးကြေးကိစ္စတွေမှာတော့မိမိတို့ရဲ့အထက်လူကြီးသို့မဟုတ်အိမ်တော်အမှုကြီးကျမကြီးအနေငယ်ညံ့နေတော့ကြောင့်ငွေကုန်ကြေးကျများနေတတ်ပါပဲ။ဘို့လိုဘူးတာသမီတွေအတွက်ကတော့ကိုယ်ပိုင်လုပ်ငန်းလုပ်ကင်နေတဲ့သူတွေမိမိကပတ်ဝန်းကျင်ကောင်းမှအောင်မြင်ကျော်ကြားနေတတ်ပါပဲ။ပတ်ဝန်းကျင်ရဲ့အထောက်အပံ့လည်းရရှိနေတတ်ပါပဲ။ဝန်ထမ်းဖြစ်ပါကမိမိလုပ်ဖို့ကံပတ်တွေနဲ့အတူပြောပြောရှင်းရှင်းလုပ်ကင်နေရတတ်ပါရဲ့ငွေရေးကြေးကိစ္စများမှာတော့မြေကိစ္စများနဲ့ပတ်သက်ပြီးအမခံပေးတာတွေတက်တည်လိုက်ပြီးတာတွေမလုပ်ပါနဲ့ဒီဥဆက်လိုက်ပါကျန်တာပရိသတ်ပြများအတွက်ကတော့ကိုယ်ပိုင်လုပ်ငန်းလုပ်ကင်နေတဲ့သူတွေမိမိလုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့ရုတ်တရက်မိမိနဲ့ဆက်တူအကျိုးတူပူးပေါင်းလုပ်ကင်နေသူနဲ့စေတဘောတာကွဲလွဲတာမျိုးတွေကြုံတွေ့နေရတတ်ပါရဲ့ဝင်နှံများဖြစ်ပါကအတိတ်ရောက်လာသောအထက်လူကြီး၎င်းတို့နှင့်အစီအမပြေဖြစ်တာမျိုးတွေ၎င်းတို့ကအထင်အမြင်လွဲတာမျိုးတွေကြုံတွေ့နေရတတ်ပါတယ်။ငွေရေးကြေးကိစ္စများနဲ့ပတ်သက်ပြီးဘဏ်နှင့်ငွေပေးငွေလူလုပ်တာတွေငွေထုတ်ငွေသွင်းလုပ်တာတွေအထူးဂရုစိုက်ရန်လိုအပ်ပါတယ်။တောက်ချာတာမီများတို့ကကိုယ်ပိုင်လုပ်ငန်းလုပ်ကင်နေသူများကတော့မိမိလုပ်ငန်းကိစ္စများနဲ့ပတ်သက်ပြီးရွေးဝေးမြေချမှမိကောင်းဆွေကောင်းတွေ၎င်းတို့ကအကူအညီပေးမှုကြောင့်မိမိတို့ရဲ့လုပ်ငန်းဆောင်တာတွေအောင်မြင်နေတတ်ပါတယ်။ဝန်ထမ်းများဖြစ်ပါကလည်းပေါင်းသင်းဆက်ဆံရေးအဆင်ပြေနေသောကြောင့်မိမိလုပ်ငန်းဝင်တွေမှာလူကြီးလူငယ်ပေါ်ပြီးအဆဆရရအဆင်ပြေနေတတ်ပါတယ်။ငွေရေးကြေးကိစ္စများမှာတော့မထင်မှတ်ထားတဲ့ဆွေမျိုးတွေကအကူအညီဆောင်ရွက်မှုကြောင့်ဝင်ငွေကောင်းပြီးအဆဆရရအစဉ်ပြေနေတတ်ပါတယ်။စနေသားသမီးများအတွက်ကတော့ကိုယ်ပိုင်လုပ်ငန်းလုပ်ကင်နေတဲ့သူတွေအတိုက်အခံအပြိုင်ဆိုင်တွေများနေတတ်ပါတယ်။မိမိကကံညာဝိရိယသုံးပါးစလုံးအားထုတ်၍စူးစမ်းလိုက်ပါ။အောင်မြင်မှုတွေရရှိလာပါလိမ့်မယ်။ဝန်ထမ်းဖြစ်ပါကနိုင်ငံရခြားနှင့်ဆက်သွယ်လုပ်ကင်နေရသူများအစဉ်ပြေတိုးတက်နေတတ်ပါတယ်။ငွေကြေးကိစ္စများမှာတော့မထင်မှတ်ထားတဲ့ငွေတွေမထင်မှတ်ထားသောနေရာမှာဝင်ငွေကောင်းနေတတ်ပါလေ။သို့သောတခုခုခံရတတ်တယ်တတိထားလိုက်ပါ။ဒီတစ်ပတ်အတွင်းမှာခုနှစ်သားသမီးတွေအတွက်ကတော့မိမိတို့ရဲ့လုပ်ငန်းတွေပြန်လည်စတင်ဖို့ရည်ရွယ်ထားတဲ့သူတွေလုပ်ငန်းအသစ်တွေဆောင်ရွက်မဲ့သူတွေအတွက်မိမိတို့ရဲ့စေကူးကောင်းတွေအကောင့်ထဲပေါ်ရမယ့်အချိန်ကာလဖြစ်ပါလေ။အဆက်တွေကောင်းတွေလည်းရလာတတ်ပါလေ။ဝင်နှံများဖြစ်ပါကမိမိတို့လက်ရှိရနေသောအခွင့်အရေးထက်ပို၍ရနေတယ်လို့ပေါ်ဝင်းကျင်ကအထင်ကြီးနေတတ်ပါပဲ။ဒါကြောင့်မလို့မနာလိုတဲ့သူတွေရှိနေတတ်ပါပဲ။အပြောအဆိုအနေထိုင်ဘီယူဆိုင်တွေတည်ထားပါ။ငွေရေးကြေးကိစ္စများမှာတော့
မြေကိစ္စတို့အငွေကိစ္စတို့နဲ့ပတ်သက်ပြီးငွေကုန်ချေကျများနေတာပါတယ်မိမိအလုပ်ကန်းဆိုင်ငန်းအိမ်ကန်းမှာအနေငယ်မိုးရိုနေလေဆိုရင်တော့မပြင်ပဲနဲ့ထားလိုက်ပါလက်လာဘက်တွေဝင်လာပါလိမ့်မယ်ပညာရေးနဲ့ပတ်သက်ပြီးကိစ္စတွေမှာကမိမိမျှော်လင့်ထားတာတွေမိမိအကောင့်ထဲပေါ်လာတာတွေပြီးကံပြီးမှအနေငယ်အချိန်ကြာလာမျိုးနှောင့်နှေးရတာမျိုးတွေကြုံတွေ့နေရတာပါတယ်ကျန်းမာရေးနဲ့ပတ်သက်ပြီးတော့အမြင်မှပြုကြတတ်တာမျိုးတွေမျက်စိနဲ့ပတ်သက်တဲ့ရောဂါလေးတွေဖြစ်တတ်တာကိုတော့သိယူဆိုင်ပါကံကောင်းသောနံပါတ်များမှာ4 3လို့ဖြစ်ကြပါသည်ကံကောင်းသောရောင်မှာကြီးကြောင်ဖြစ်ပါသည်ခြေတရားအနေဖြင့်မိမိနေဘုရားပင်သို့မဟုတ်တကိုးကြီးဘုရားတဆူ၏မိမိဝိညာဉ်တော်မှာမောလုံးရေပေါ်ဆယ်လုံးကပ်လူ၏လူရာဆူတောင်းပေးလိုက်ပါမိမိတို့အလောကန်းဆိုင်ငန်းမှာကတော့ရွှေအောင်ဖလားတစ်လုံးထဲမှာတောက်တော်ရေတန်းများကပ်လူပေးခြင်းဖြင့်ကံကောင်း၍ကလဘတိတူဝါကကြီးပွားအောင်မြင်ပါလိမ့်မည်အញ្ញအခိုင်များပြေပြောက်စေရန်အတွက်ဇာတာပိနေတရမှာမိတ်ဆွေများကိုအုံဒီပေါမုတ်များဝယ်ကျွေးခြင်းဖြင့်အញ្ញအခိုင်တွေပြေပြောက်သွားမှာဖြစ်ပါရဲ့